မင်္ဂလာပါရှင် TVN Go Times ရဲ့ပြည်ရင်းသတင်းပုဒ်ကိုတင်ဆက်ပေးပါမယ်။လင်းငတ်သမီးလေးအကျိန်30မြောက်အောင်မလေးထီ3,500ကန်ထူးတဲ့သတင်းမှာစက်တင်ဘာလ1ရက်နေ့ကပြုလုပ်ခဲ့တဲ့အကျိန်30မြောက်ငွေကျပ်1,000တန်းအောင်မလေးထီရဲ့အမြင့်ဆုံး3,500စုကြီးကိုရန်ကုန်တိုင်းဒေသကြီးဒဂုံမြို့တစ်တောင်ပိုင်းကလင်းငတ်သမီးလေးကကန်ထူးခဲ့ပါတယ်။ဒီ3,500ပေါက်တယ်ဆိုတော့ဟုတ်ပါတယ်။အဲပောက်တဲ့လူတွေကပြပြလဲလဲရှိလားဆိုတော့အရင်ကြီးတော့အဆင်မပြေပါဘူးခင်ဗျာရိုင်းအဆင်မပြေပါဘူးသူတို့ကကန်ထူးရှင်ရတော့တကယ်တမ်းတော့ဟို3နှစ်4နှစ်သမီးလေးပေါ့နော်သူကနေပြီးတော့ထီ3,000လဲထိုးလိုက်တဲ့အချိန်မှာဒီတရက်နေ့ထီဖွင့်ပွဲမှာ3,500ပေါ့နော်ကန်ထူးသွားတယ်ပေါ့ကန်ထူးသွားတော့ခလေးလေးကကန်ထူးရှင်ရတော့ခလေးလေးပေါ့နော်ဒါပေမဲ့တကယ်တမ်းထုတ်လို့ရတဲ့အချိန်ကတော့ဟိုဟာပေါ့နော်အောင်မလေးမှာထုတ်တဲ့အခါကျတော့ဟိုသကောင်စင်းတို့မှတ်ပုံနေတို့လိုအပ်တဲ့အတွက်ကြောင့်သူကဟိုဘယ်လိုခေါ်မလဲမိဘတွေရဲ့နာမည်နဲ့ပဲထုတ်လိုက်တယ်ပေါ့နော်ဟုတ်ကဲ့ဟိုစုမဲထုတ်တဲ့နေရာမှာတော့အကုန်လုံးအဆက်ဆက်ရရအဆင်ပြေပါတယ်ဟိုအောင်မာလီကညှို့မှုတွေရောဟိုဝန်ထမ်းတွေရောအားလုံးအဆင်ပြေပြေနဲ့ဆောင်ရွက်ပေးပြီးတော့ကျွန်တော်တို့ချက်လက်မှတ်ရတဲ့အချိန်မှာမြမစီပွားရေးဘဏ်ကားမှာပေါ့နော်ထုတ်တဲ့အချိန်မှာလည်းညှို့မှုကအဆင်ပြေအောင်တော့လုပ်ပေးလိုက်ပါတယ်ကျွန်တော်တို့3,500ကြီးကိုတခါရဲထုတ်ပေးလိုက်ပါတယ်အားလုံးဆက်ဆက်ရရအဆင်ပြေပါတယ်ပေါ့နော်အကျိန်30မြောက်အတွက်ငွေကျပ်1,000တန်းအောင်မလေးထီကိုအခရာကမညာထီအခရာ10လုံးထီစာအုပ် 12,459 အုပ်ရောင်းချနိုင်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့29ကြိမ်ထီအောင်မလေးထီဖွင့်ပွဲမှာတော့ထီလက်မှတ်ရောင်းအောင်ငွေရဲ့60ရာခိုင်နှုန်းကိုစုမဲဖြစ်ခွဲဝေချင်းမြာကနေအကျိန်30မှာတော့စုမဲအရေအတွက်ကိုတိုးမြှင့်ပြီးထီလက်မှတ်ရောင်းအောင်ငွေရဲ့80ရာခိုင်နှုန်းကိုချင်းမြင်တာဖြစ်ပြီးထီစုငွေအလုံးကိုလည်းအကန့်အသတ်မထားပဲအပြည့်အဝထုတ်ယူခွင့်ပြုခဲ့တာကြောင့်ထုတ်ယူခဲ့တယ်လို့သိရပါတယ်။အကျိန်30မြောက်အောင်မလေးထီရောင်းရငွေစုစုပေါင်းကျပ်1,240.90တန်းရှိတာဖြစ်လို့အဲ့ဒီထဲက80ရာခိုင်နှုန်းအတွက်ငွေကျပ်868.55တန်းကိုချိန်မြင့်ခဲ့တာပါ။စုကြီး3,500တစုအပြင်3,500နှစ်စု3,100နှစ်စု3,100စုအပြင်3,904စုသိန်း26စု10သိန်း9စုနဲ့ဝဝေဆဆပဒေတာစုရဲ့အပြင်3သိန်းစု30 2သိန်းစု100 1သိန်းစုကစုစုပေါင်း1,000စတဲ့စုတွေနဲ့ငကိုကထီစုပေါက်ပြီးလာမထုတ်တဲ့စုငွေတွေကလည်းထပ်တိုးချိမြင့်ခဲ့တယ်လို့သိရပါရဲ့ရှင်